အမေမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့မတုံမြင့်မင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြပြီးတော့မှာကတော့ဇာယီဆရာလေရင်းသားစောချီရေးသားထားတဲ့ဗန်းမြိုင်လေးမှဥယျာဉ်မှုဝှစုကိုအခန်း19မှအခန်း24ထိစရုပ်တာပိုင်းအဖြစ်ဖတ်ပြပြီးတော့မှာဖြစ်ပါတယ်အခန်း19ဈေးကောက်နဲ့စာကြည့်သင်းတနေ့တွင်အเจ้าမှာအမြဲတမ်းဈေးရောက်နေကြသောဈေးတယ်များကငိမ့်ညံ့ထံသို့အဆိုပြုချက်တစ်ခုကိုတင်ပြလာကြ၏သူတို့နေ့စဉ်ဈေးကောက်ပေးပါမည်ပြန်ကြဈေးတယ်များကိုမယောင်းပါစေနှင့်ဟူ၍ဖြစ်သည်ဈေးကိုလဝက်ကြီးအုပ်လိုခြင်းဖြစ်၏ငိမ့်ညံ့ထို့သို့လုံမပေးနိုင်ပါလုံလျင်တရားမျှမည်မဟုတ်ပါမိသူမဆိုဈေးကောက်ပေးလျင်ပင်နိုင်ရောပြန်ကြပါရောင်းချခွင့်ရှိသည်ဟုငိမ့်ချန်းကသတ်မှတ်ပေးလိုက်သည်တင့်တော်မီဈေးကောက်ငွေကိုဈေးတယ်များကိုယ်တိုင်ညှိနှိုင်းသတ်မှတ်ခွင့်ပေးလိုက်သည်တဆိုင်လျင်50ပြားစီသတ်မှတ်ကြသည်ပင်နိုင်ဈေးဆိုင်6ဆိုင်ရှိ၍နေ့စဉ်ဈေးကောက်ငွေ3ချက်ရသည်ပြန်ကြဈေးတယ်များဝင်လာလျင်4ချက်5ချက်အထိရသည်ပြန်မြအဖြစ်တစ်လလျင်50ခန့်ရသည်ထိုငွေကိုမြည်တို့သုံးကြမည်နီငိမ့်ချန်းတို့ဆရာဆရာမများစုဝေးတိုင်ပင်ကြသည်နောက်ဆုံးတွင်အများသဘောတူဆုံးဖြတ်ချက်တစ်ခုရသည်ကျောင်းတွင်စာကြည့်အသင်တစ်ခုဖွင့်ကြမည်နေ့စဉ်သတင်းစာတစ်ဆောင်ယူမည်လစဉ်ထုတ်မဂ္ဂဇင်း3အုပ်ဝယ်မည်ကျောင်းသားများအတွက်အပြင်းလဲပြေပညာလဲရမည်ရှိသူစာဆောင်ဒူကျောင်းသားစာဆောင်တေဇစာဆောင်နှင့်ရွှေသွေးစာဆောင်များဝယ်မည်ငွေပိုလျင်အခြားဗဟုသုတဖြစ်စေမည်စာအုပ်များဝယ်မည်စာကြည့်အသင်ကမဖြစ်သေးဆွေးနွေးတိုင်ပင်ရသည်နှင့်ပင်ပျော်စရာကောင်းလာသည်နောက်တနေ့တွင်စာကြည့်သင်အတွက်အခန်းတစ်ခုစီစဉ်ကြသည်ကျောင်းသားများထိုင်၍ဖတ်ရန်ခုံတန်းများချပေးသည်ဇပွဲတစ်ခုနှင့်ပီရိုတစ်ခုထားပေးသည်ဆရာဆရာမများကမဂ္ဂဇင်းအဟောင်းများကိုအလှခံ၍ယူလာကြသည်စာကြည့်သင်လေးအကောင့်ထည့်ပေါ်သွားသည်နောက်တနေ့တွင်ကျောင်းသူကျောင်းသားများကလည်းသူတို့အိမ်မှရှိသည့်စာအုပ်စာဆောင်အဟောင်းများကိုမိဘများသဘောတူညီချက်ဖြင့်ယူလာကာလှူကြသည်မနေ့ကျောင်းမတက်မီအချိန်များနှင့်နေ့လယ်ကျောင်းစင်းချိန်များတွင်စာဖတ်နိုင်သည်တောက်ကြနေညနေတွင်စာအုပ်များကိုအိမ်သို့ငှားသွားခွင့်ရှိသည်။ကျောင်းပည့်ရက်တွင်ဖတ်ပြီးနောက်ကျောင်းဖွင့်ရက်တွင်ပြန်လည်အပ်ရသည်။ဆရာမများကဈေးကောက်ငွေကိုနေ့စဉ်ကောက်ယူ၍စုဆောင်းထားကြရသည်။လာစမ်းလျင်လိုအပ်သောစာအုပ်များကိုဝယ်ကြရသည်။လှုပ်အားပေးဆရာဦးထွန်းမင်းကစာအုပ်ငှားတောင်းဝင်ယူသည်။ကျောင်းသားများစာကြည့်သင်အသုံးပြုလာတတ်ကြသည်။စာဖတ်ဝါသနာပါလာကြသည်။အပြင်းလဲပြေဗဟုသုတလည်းရလာကြသည်။ရွာရဲရက်ထဲမှာစာကြည့်သင်ကလေးများမှာတချိန်တိုးတိုးတက်တော့လေတဖြည်းဖြည်းတဆဆကြဆင်းလာတတ်ကြသည်စာအုပ်ပြောက်ခြင်းရံမုံငွေမှတ်မှတ်မရခြင်းတို့ကြောင့်နောက်ဆုံးတွင်ရက်သွားတတ်ကြသည်ဤကျောင်းစာကြည့်သင်လေးကပြက်ပြားသွားရင်အကြောင်းမရှိကျောင်းရှိနေသည်မှဈေးတယ်များရှိနေကြမည်ဈေးတယ်များရှိနေသည်မှဈေးကောက်ရမည်ဈေးကောက်ရနေသည်မှစာကြည့်သင်ရှိနေမည်ဤဈေးကောက်ငွေသည်ဤစာကြည့်သင်အတွက်ဟုအစင်မပြက်ဆက်လက်ထိန်းသိမ်းကြရန်သာလို၏အခန်း20ရေတွင်းထဲမှကလေးငယ်အချိန်ကနေဝင်ဖြိုးပြာမှောင်ရီတန်းစာဖြစ်သည်တောတလိတောတဘာဝအလိုက်ကလေးများစုဝေး၍ကစားနေကြ၏အချို့ကစိန်ပြေးတန်းကစားနေကြသည်အချို့ကတူတူပုံတန်းကစားနေကြသည်လူကြီးများမှစားတောက်ပြီးကြ၍အေးအေးဆေးဆေးအနားယူနေကြ၏ငိမ့်ချန်းသည်ဘာကြီးမုံနှင့်အတူအိမ်ရှိခုံတန်းတွင်ထိုင်၍စကားပြောနေ၏ထိုအချိန်တွင်ရွာအဝင်ပေါက်နားရှိရေတွင်းမှဝုံးဟူသောအတန်ကိုကြားရသည်။ဘာကြီးမုံ၏အိမ်နှင့်အိတ်မဝေးသောကြောင့်ငိမ့်ချန်းကောင်းကောင်းကြားလိုက်ရ၏။ရေပုံးကိုတယောက်ယောက်ကစောင့်ငင်နေသည်ထင်၍အမတ်တမဲ့သဘောထားလိုက်မိသည်။တို့ရာတွင်ချက်ချင်းလိုပင်အော်တန်တစ်ခုထွက်လာ၏။ငိမ့်ချန်းရောဘာကြီးမုံမှာအထိတ်တလန့်ဖြစ်သွားကြ၏။ကလေးတယောက်ရေတွင်းနှင့်လိမ့်ကျသွားတယ်ဗျို့လှုပ်ကြပါအောင်ဗျို့။ရေတွင်းအနီးမှစပိန်စည်း၍ဖြတ်လာသောကိုအောင်တန်းကအော်လိုက်သည်။တို့ရာတွင်ကိုအောင်တန်းသည်ရေရင်းစီတို့မသွာစပိန်ကိုသူ့အိမ်တို့တအားနင်းသွားသည်ဟေးလှရင်လှရင်ကလေးတွေရှိရဲ့လားကြည်စမ်းဟိုမှာကလေးတယောက်ရေရင်းနဲ့ကြာသွားတယ်ထွန်းထွန်းရောအောင်အောင်ရောကိုအောင်တန်း၏အတံမှာထိတ်ထိတ်ပြပြဖြစ်နေသည်ခဏအတွင်းမှာပင်ရွာတောင်ပိုင်းတစ်ခုလုံးဆူဆူညံ့ညံ့ဖြစ်သွား၏ကလေးတယောက်ရေရင်းနဲ့လိမ့်ကြလို့တဲ့ဟေးဟဲ့ဖိုးကြီးတို့ဖိုးငယ်တို့ရှိကြရဲ့လားခင်လှရေးဟဲ့ခင်လှကလေးတွေကြည်စမ်းခင်လာမြ мян လှုပ်စမ်းဟဲ့အမလီကိုအုံးမောင်လှုပ်ပါအောင်တော့သားမရှိဘူးလှုပ်ကြပါအောင်တော့ရှာကြပါအောင်အောင်ဝင်းရေပြုံးကြည့်ဟဲ့ကလေးတွေရောကိုကလေးကိုအော်ကြခေါ်ကြရှာဖွေကြဖြင့်ပွတ်ပွတ်ညံသွား၏ငိမ့်ချက်နဲ့ဘာကြီးမုံတို့ကကိုအောင်တန်းအော်တန်းကြကြချင်း
ရေရင်းစီတို့ပြေးကြသည်ငိမ့်ချမ်းရေရင်းနှင့်ငုံကြည့်သည်ဘာမှမမြင်အားမှောက်မဲနေသည်တစ်ချက်တစ်ချက်ရေပွက်တန်ကြားရသည်ကဲဘာကြီးမုံကျွန်တော်ဆင်းမယ်ငိမ့်ချမ်းကအင်ကြီးကိုချွတ်ရင်းပြောလိုက်သည်ဖြစ်ပါမလားဆရာရေရင်းကဆင်းဖို့မလွယ်ဘူးငိမ့်ချမ်းကအင်ကြီးကိုဘာကြီးမုံအားလှမ်းပေးလိုက်သည်ပစိုးကိုကရောင်းကြိုက်ပြီးနောက်ရေရင်းပေါင်ပေါ်သို့တက်လိုက်သည်ထိုအချိန်တွင်ဆန်ဆက်မန်နေဂျာကိုထွန်းရောက်လာသည်ငိမ့်ချမ်းဆင်းကြည့်သည်ရေတွင်းမှရေညှိများဖြင့်ချော်နေ၏ခုံချရမည်ကလည်းတော်တော်နှက်သည်ရေတွင်းသို့လွတ်လွတ်ကင်းကင်းကြလျင်အကြောင်းမဟုတ်ကလေးပေါ်သို့တက်တက်ကြလျင်ဒုက္ခဖြစ်မည်နေအောင်ဆရာခဏနေအောင်ကျွန်တော်ကျိုးသွားယူမယ်ကိုထွန်းသည်ဆက်သေးသို့မြန်မြန်ပြန်ပြေးကာကျိုးရှိရှိတချောင်းယူလာ၏ကျိုးစားတစ်ဖက်ကိုရေတွင်းအနီးမှတိုင်တွင်ခြိလိုက်သည်ထို့နောက်ကျိုးကိုရေရင်းထဲသို့ချပစ်လိုက်၏ငိမ့်ချမ်းသည်ကျိုးကိုဆွဲ၍ရေရင်းထဲသို့ရှော့ချလိုက်သည်ကလေးမှရေရင်းထဲတွင်မြုပ်နေပြီငိမ့်ချမ်းရေငုပ်၍ရှာရ၏ရေရင်းဘေးတွင်ရွာသူရွာသားအများကြီးရောက်နေကြပြီစူညံစွာအော်ဟစ်ပြောဆိုရင်းရေရင်းထဲငုံကြည့်ကြ၏အချို့ကလက်နှိပ်တံမီဖြင့်ထိုးထားကြသည်ဟာဆရာကြာလာကြီးလားကွဘာကြီးမုံကစိုးရိမ်စေးဖြင့်အော်ပြောလိုက်သည်ဟောဟူမောင်းမပေါ်လာပြီပေါ်လာပြီငိမ့်ချမ်းသည်ရေပေါ်သို့ရောက်ရောက်ချင်းလက်တစ်ဖက်ဖြင့်ကျိုးကိုလှမ်းဆွဲလိုက်သည်ကလေးမှသူ၏လက်တစ်ဖက်တွင်ပိုက်လျက်ပါလာ၏ကလေးပါတယ်ဟေ့လှုပ်ကြပါအောင်တယောက်ယောက်ဆင်းကြပါအောင်ဘသူကလေးလဲဟာတယောက်တခွန်းပြောတာများဖြင့်စူညံနေသည်ကိုချိန်ထိသူကလေးကိုကလေးမေးကြဆဲဖြစ်၏အချို့ကလက်နှိပ်တက်မီဖြင့်ထိုးကြည့်ကြသည်တို့ရာတွင်ကလေးမှငိမ့်ချမ်း၏လက်ထဲတွင်မှောက်ရက်နှင့်ဖြစ်နေ၍မျက်နာကိုမမြင်ရငိမ့်ချမ်းသည်ရေတွင်ပေါင်ကိုခြေဖြင့်ကုပ်၍ရရန်ကြိုးစားသည်တို့ရာတွင်ရေတွင်မှာကျဲလဲကျဲချောလဲချောနေသောကြောင့်ခြေကုပ်၍မရကိုထွန်းကကြိုးတစ်ချောင်းမြစ်ဆင်းကငိမ့်ချမ်းကိုကူညီသည်ကိုထွန်း၏အကူအညီဖြင့်ငိမ့်ချမ်းကကလေးကိုသူ့ပခုံးပေါ်ရအောင်တင်ပြီးလျင်ရေမြန်မြန်အံ့အောင်လှုပ်ရသည်ကလေးပါးစပ်မှရေများအံ့ထွက်လာသည်တို့ရာတွင်ကလေးမှာငိမ့်ချမ်းပခုံးပေါ်တွင်ပျော့ခွေနေ၏အောင်မလီအဲ့ဒါကြုတ်သားလေးပါတော့သားလေးတေးပါပြီတော့ညနေကမှဒီပေါင်းမီနဲ့ဒီအင်ကြီးကိုဝတ်သွားတာပါတော့တန်းရွှေရေအမေရင်ကျိုးပြီဟဲ့ဘာကြီးမုံဤထရန်အလုတ်သမားဦးမောင်ကြီးဤဇနီးဒေါ်စိန်လှကထအော်သည်ဒေါ်စိန်လှကိုဆွဲသူကဆွဲအော်သူကအော်ငေါက်သူကငေါက်လုံနေကြသည်တေးပြီမတေးဘူးညင်းသူကညင်းနေကြသည်ဆရာကြီးကျွန်တော်ရှိတယ်ဗျကလေးကိုအပေါ်ရအောင်သာလှုပ်ပေးအသက်ရှူအောင်ကျွန်တော်လှုပ်မယ်ကျမ်းမာကြီးစေမှုကရေတွင်းပေါ်မှအော်ပြောလိုက်သည်ငိမ့်ချမ်းဝမ်းသာသွား၏ဆရာမြလားဗျဟုတ်ပြီဟုတ်ပြီဆရာရှိနေတာဟန်ကြတယ်ကျိုးရှိရင်ချပေးကြပါအောင်မြို့ငိမ့်ချမ်းကရေရင်းထဲမှပြန်អော်လိုက်သည်យွာသားများကကျိုးများချပေးကြသည်ဆရာကြီးကျွန်တော်တို့ကလေးကိုခါမတစ်ချက်ရင်ဘက်မှာတစ်ချက်ကျိုးနှစ်ချောင်းချပေးလိုက်မယ်အပေါ်ကိုဆွဲတင်ရမလားငိမ့်ချမ်းကអော်မေးလိုက်သည်ရတယ်ရတယ်မြင်မြန်လို့မှောက်ရဲ့အနေထားတိုင်းချီကျွန်တော်တို့အပေါ်ကကျိုးနှစ်ချောင်းထိမ့်မိတင်မယ်စေးမှုကပြန်អော်ပြောသည်ငိမ့်ချမ်းထန်းထားသည့်အတိုင်းကိုထွန်းကကလေး၏ခါကိုကျိုးတစ်ချောင်းဖြင့်မြဲအောင်ချီလိုက်သည်အပေါ်မှလူများကကျိုးကိုဆွဲတင်သည်နောက်ကျိုးတစ်ချောင်းဖြင့်ကလေး၏ခြိုင်းကြမှရင်ဘက်ကိုရစ်ပတ်၍ချီလိုက်ပြန်သည်ကဲကျိုးနှစ်ချောင်းညှိပြီးဖြည်းဖြည်းချင်းဆွဲတင်ကြကိုထွန်းကအပေါ်ကိုလှမ်းអော်ပြောလိုက်သည်အပေါ်မှလူများဖြည်းဖြည်းချင်းဆွဲတင်ကြသည်လက်နှိပ်တံမီများကလည်းဝိုင်း၍ထိုးထားကြ၏ကလေးအပေါ်သို့ရောက်သည်နှင့်ကျိုးများကိုအမြန်ဖြည့်ပြီးလျင်စေးမှုကကလေးကိုပခုံးမှထမ်း၍ကြံသည့်ရေများအံထုတ်အောင်လုပ်သည်ရေကုန်သောအခါရှေးဦးသူနာပြုစုနည်းဖြင့်အသက်ရှူအောင်ပြုစုပေးသည်ခဏကြာသောအခါကလေးအသက်ရှူလာသည်လှုပ်လှုပ်ရှားရှားဖြစ်လာကြသည်လူများဝမ်းသာအားရအော်ဟစ်ကြသည်ဟာရေတွင်ကဆရာတို့ရောတက်နိုင်ရဲ့လားကြည့်ကြအောင်ဟလူကြီးတစ်ယောက်ကအော်လိုက်မှကလေးကိုဝိုင်းကြည့်နေသူအချို့ရေတွင်စီတို့လာကြသည်ရေတွင်ထဲတွင်မှောင်နေသည်ဟာလက်နေတမီထိုးကြည့်ကြပါအောင်ဟတယောက်ကပြေးလာ၍လက်နှိပ်တံမီထိုးပြလိုက်သည်ကိုထွန်းကချော်နေသောရေရင်းနံရံကိုကျိုး၏အကူအညီဖြင့်ကုတ်ကတ်တက်နေ၏ငိမ့်ချမ်းမှရေရင်းထဲတွင်ရှိသေးသည်ကျွန်တော်တို့ကကိစ္စမရှိဘူးကလေးသာဂယူဆိုင်ကြပါငိမ့်ချမ်းကအော်ပြောလိုက်သည်တို့ရာတွင်စောင်းတွင်းကာလာကလည်းဖြစ်ရေထဲမှကြာသွားသောကြောင့်ငိမ့်ချမ်းမှခိုက်ခိုက်တောင်းအောင်ချမ်းနေပြီကိုထွန်းအပေါ်ရောက်သွားမှငိမ့်ချမ်းဆက်တက်ရသည်ငိမ့်ချမ်းအပေါ်ရောက်သောအခါကလေးမှာမန္တလေးစေးယုံပို့ရန်အတွက်ကားပေါ်သို့ပင်ရောက်နေပြီငိမ့်ချမ်းကကားစီသို့ပြေးသွားသည်စေးမူကငိမ့်ချမ်းနှင့်ကိုထွန်းတို့အားနွေးနွေးထွေးထွေးဖြစ်အောင်နေကြဖို့ပြောသည်ကလေးအတွက်စိတ်ပူစရာမရှိကြောင်းပြော၍သူကိုယ်တိုင်မန္တလေးစေးယုံကြီးသို့လိုက်ပို့သည်
ကလေးမဆေးရုံတွင်နှစ်ရက်သာနေရသည်နေကောင်းသွားသောကြောင့်ပြန်ဆင်းလာရ၏ရွာထဲတွင်ကအမြောက်တက်မှရဲဘော်ဟောင်းကြီးဦးလာမောင်ပြောစကားကိုလူတိုင်းကပြန်ပြောနေကြသည်ကလေးတယောက်ရေတွင်နဲ့ကြားတယ်ဆိုတော့ကိုကလေးကိုလိုက်ရှာနေကြတာဘသူမှရေတွင်နဲ့မဆင်းကြဘူးကျောင်းဆရာဦးငိမ့်ချန်းကဆင်းရတယ်ကျောင်းဆရာကတော့မဆင်းလို့ပဲဖြစ်မလဲတရွာလုံးမှာရှိတဲ့ကလေးတွေအားလုံးဟာသူ့ကလေးတွေကြီးကိုအခန်း21လွမ်းပွေຫນွေဦးဟေမန်ကိုຫນွေလန်တုံလေပြီပူဟုံပြင်းစနှင်းဆဲစဟေမန်ယွင်းစຫນွေချင်းစຫນွေဦးကာလဖြစ်ပေ၏ပင်ပေါ်ထက်မှမြအရွက်တို့ရွှေအစင်းတို့ပြောင်းကြပြီຫນွေဦး၏လေယူကရွှေရွက်တို့ကိုချွေနေ၏ရွက်ကြွေတို့မြေခ၍လေယူရာတို့လိုက်ပါနေကြ၏ကိုးခွင်တိုင်းနေကမြမုံတို့ဖြင့်မှိုင်းနေကြသည်ຢາသည်အလှမှာလွမ်းမောစရာဖြစ်နေ၏ကြောင်မီးကြောင်ဤပတ်ဝန်းကျင်မှလဲခွင်းများတွင်လဲသမားတို့စဘာရိတ်သိမ်းနေကြပြီတနစ်တာလှုပ်အားစိုက်ထုတ်ထားသည်မြစဘာရွှေရွာတို့ကရကြတော်မီထိုနီးတူစွာပင်ကြောင်မီးကြောင်အတွင်းမှလည်းကြောင်သားများသည်တနစ်တာလေ့ကျင့်ထေကြားထားသည်မြကြိုးစား၍စာမီးပွဲကြီးဖြည့်ဆူနေကြ၏ကြောင်ပြောင်ဖွင့်လျင်အတန်းသက်တက်ကြရတော်မီငိမ့်ချန်းသည်ကြောင်သားများကိုစာမီးပွဲဆောင်ရင်ကြောင်ပတ်ဝန်းကျင်မှຫນွေဤရှုခင်များကိုငေးကြည့်နေမီ၏ကျောင်း၏မြောက်ဖက်တွင်ရွှေဝါရောင်စဘာခင်းကြီးကိုမျက်စိတဆုံးတွေ့ရလေသည်ထိုကွင်းကြီးအလယ်၌တပင်ထီးသေးသောပေါက်ပင်ကြီးမှရဲရဲနေအောင်ပွင့်နေသည်တဘာဝပကြီးစရာ၏အယောင်ဖက်ဆက်ခြင်းနှင့်ဆုတ်ချက်မုံတာခြင်းတို့မှရဲတင်းလွန်လာ၏အမြင်ဆန်းရုံသာမကလှသောပကြီးကားတစ်ချက်လည်းဖြစ်နေသည်ကျောင်း၏ရှေ့စီသို့လှမ်းမျှော်ကြည့်လျင်မြောင်းပေါက်တစ်လျှောက်တွင်အပွင့်တို့ဖြင့်နေရဲသောလက်ပံပေကြီးများကိုလည်းတွေ့ရသည်လီပီတစ်ချက်တိုက်လိုက်တိုင်းလက်ပံပွင့်တို့တဖြုတ်ဖြုတ်ကြွေကျနေကြ၏ဇရဲတို့သည်လည်းလက်ပံပင်များပေါ်တွင်တပင်မှတပင်တကိုင်းမှတကိုင်းပြန်ကူး၍မြူးတူးပျော်ပါနေကြသည်လက်ပံမကြီးများအောက်တွင်လက်ပံပွင့်ကပလာနီခင်းတာ၏လာဟိသွားကောက်ကြစို့ပွင့်ကြောက်ကဲအနားလံဇရဲကဲညာပင်လက်ပံကြွေကျင်ကြပြီမို့မိဇံလနင်းလိုက်အောင်မလားစာစုဦးဆောင်၏လက်ပံပွင့်ကောက်ကပြားထဲမှစာသားအချို့ကိုငိမ့်ချန်တတိယမိသည်ငယ်စဉ်ကအဖေကြီးအမေကြီးတို့နဲ့လက်ပံပွင့်ကောက်သွားခဲ့ရသည်များကိုလည်းတတိရှုလာ၏ဦးလေးနှင့်အတူယာကင်းထဲမှပြောင်းဘူးလက်လက်ဆက်ဆက်များကိုချိုး၍လက်ပံပင်အောက်၌မီးဖုတ်စားခဲ့ရသည်များကိုလည်းတတိရလာသည်စာမေးပွဲပြီးလျင်ကျောင်းသားတို့၏အဖြေတော်များကိုစစ်ရမည်အောင်စည်းရင်းများလှုပ်ရမည်အားလုံးပြီးမှရွာသို့ပြန်ရမည်အမေကြီးနှင့်ဦးလေး၏မေတ္တာရင်ခွင်တွင်ကလေးငယ်တယောက်လိုခိုးဝင်ရအောင်မြည်ငိမ့်ချန်းသည်အမေကြီးနှင့်ဦးလေးကိုလွမ်းဆွတ်လာမိသည်ထို့ကြောင့်ငိမ့်ချန်းသည်အာယုံကိုပြောင်း၍အဝေးစီသို့မျှော်မှန်းကြည့်လိုက်၏ရှမ်းရိုးမှတောင်တန်းကြီးကိုမှိုင်းမှိုင်းညွတ်ညွတ်တွေ့ရသည်ညင့်အခါတွင်ဤတောင်တန်းများပေါ်၌မီးဆောင်တန်းကြီးများကိုတွေ့ရသည်တောင်တန်းပြော်ညီတော်များတို့မနှင်ထွန်တိုက်ချွန်စူးငယ်ဆိုက်ရန်ဖို့ရာမီးရှို့ကြခြင်းပင်ဖြစ်ပေသည်ငိမ့်ချန်းသည်ညီအကိုနောင်ရင်တိုင်းရင်သားများနေထိုင်ရာမြမပြည်အနှံ့ပြားသို့တွားရောက်လူစိတ်ဖြစ်ပေါ်လာမိ၏ငိမ့်သက်နေသောစာမီးပွဲကမ်းမှတဆင့်ငိမ့်ချမ်း၏စိတ်သည်ຫນွေဦး၏လေယူနှင့်အတူလွင့်ပါနေပြီចောင်းသားများသည်တိတ်ဆိတ်ငိမ့်သက်စွာဖြင့်ကိုအားကိုကို၍စူးစမ်းဖြေဆိုနေကြ၏ငိမ့်ချမ်းចောင်းသားများထံသို့အာယုံရောက်မိတော်ပြန်သည်ဤចောင်းသားများထဲမှခုနှစ်တန်းចောင်းသားများသည်ရှေ့နှစ်တွင်ចောင်းပြောင်းကြတော်မူအချို့ကလုံးဝကြောင်းထွက်ကြတော်မူအဟောင်းတို့ပြောင်းလျင်အသစ်တို့ဝင်လာကြတော်မူအဟောင်းအသစ်ဖြစ်စဉ်တရားမှာမရက်မနာတွားနေလိမ့်မည်ယနေ့လူငယ်များသည်နောက်တနေ့တွင်လူကြီးများဖြစ်လာကြလိမ့်မည်နိုင်ငံတော်ဝင်ကိုကြာရကန္နာမှထမ်းဆောင်ကြလိမ့်မည်ယနေ့ကျောင်းသားများသည်အနာဂတ်နိုင်ငံ၏အဖူးအပွင့်ကလေးများနှင့်တူကြသည်အဖူးအပွင့်ကလေးများကိုအသီးများအဖြစ်ကြီးထွားအောင်ပြုစုပြောထောင်ပေးကြရမည်မားတထောင်သားများကိုကြောသားရင်သားမခွဲကြဘဲစေတနာထားရန်လိုသည်အတက်လဲတင်ပဲ့ပြင်ဆုံးမှတိတ်ပမချမ်းဘေးရန်စီကတင့်ရာအပ်ပူဟုသည့်ဆရာတို့၏ကျင့်ဝင်ငါးပြားနှင့်ပြည့်စုံရန်လိုသည်ယနေ့ကာလတွင်ဆရာသည်ကလေးများအားပညာသင်ပေးုံသာမကတိုင်းပြည်နှင့်လူမျိုးအပေါ်ချစ်မြတ်နိုးသည့်စိတ်နိုင်ငံအတွက်ကြာရာတာဝန်ကိုကြာရာနေရာမှာခြေပေါ်အောင်ထမ်းဆောင်လိုသည့်စိတ်စသည်တို့ကိုလည်းသွတ်သွင်းပေးရအောင်မည်တအူးချင်းအရေးနဲ့တမျိုးသားလုံးအရေးကိုခွဲတွေး၍မရနိုင်ရေမြင့်မှကြာတင့်နိုင်မည်တနိုင်ငံလုံးတိုးတက်မှတအူးချင်းတိုးတက်မည်
တဦးချင်းတာဝန်ကြီးမှတနိုင်ငံလုံးတာယာမည်တနိုင်ငံလုံးတာယာမှတဦးချင်းအတွက်အာမခံချက်ရှိမည်ຫນွေອູ້ອີເສຍຢູ່ກູງິງຈັນຕໍ່ຫຼັນໄລດີມົມແມ່ຕໍ່ມິມິລົງງານມາຕະເສັ້ນນາຍງ້າອັດອ້າມັນຕັດໄລອີອະຄັນ22ຍມະຢູ່ຢາຈ້ອງອັດຈິນນິຮ້ອງກົ່ງຢູ່ນິຕິດໂຕກູເກບີຍົວຮ້ອງໂນຈຸຍາຣິນຍຸນຕິດໂຕພູຈາບີຈ້ອງປິຍແມຍລົນມ້ຽວຢູ່ຈ້ອງພຸ້ນແຍໂຕຍောက်ຫຼາອີຈ້ອງຕາຮ້ອງໂນຖ້ວດວາຢາຣິນຈ້ອງຕາຕິດໂຕວິນຫຼາຈາດີကျောင်းမီးကျောင်းဝင်းတွင်၌ပြေးလွှားဆော့ကစားနေသောကျောင်းသားငယ်တို့၏အတန်ဖြစ်စူညံနေ၏ကလေးတို့မှမြူးကြွနေကြသည်ကလေးတို့၏မျက်နှာမှရွက်သည့်နုကလေးများနှင့်အပြိုင်အဆိုင်လန်းဆန်းနေကြသည်ကျောင်းသားတစ်များမှလည်းမိဘများနှင့်အတူတဖွဲဖွဲရောက်လာကြသည်ကျောင်းမတက်သေးတော့လည်းငိမ့်ချန်းတို့ဆရာဆရာမများမအားကြရာကျောင်းသားတစ်များကိုလက်ခံနေကြရသည်သူတို့၏သားသမီးနှင့်ပတ်သက်၍မိဘများကအနှံပြောဆိုနေကြသည်များကိုနားထောင်ကြရသည်စိတ်ရင်းများတွင်ထဲ့သွင်းရေးမှတ်ကြရသည်ကျောင်းသားသည်များအားတက်ဆိုင်ရာအတန်းများသို့လိုက်ပို့ကြရသည်အတန်းပေါ်များနှင့်မိတ်ဆက်ပေးကြရသည်ကျောင်းသားသည်များအတွက်အခက်အခဲမရှိအောင်အဖက်ဖက်မှကူညီဆောင်ရွက်ပေးကြရသည်ကျောင်းမဖွင့်မီကပင်အတန်းကန်းများလိုအပ်သောပရိဘောဂများကိုပြင်ဆင်ထားကြပြီးဖြစ်သည်ပညာရေးဌာနမှပေးထားသည့်ခုံများလည်းရနိုင်ပြီးအစိုးရမှပေးသောဖွံ့ဖြိုးရေးရန်ပုံငွေဖြင့်ကျောင်းဆောင်အသစ်တစ်ခုကိုလည်းစောင့်နေပြီမကြမီပြီးတော့မီပြီးလျင်စာသင်ခန်းများကိုပို၍ကြဲကြဲပြန့်ပြန့်ခွဲထားနိုင်မီကျောင်း၏အခြေအနေမှာအားရစရာဖြစ်၏ရုံးခန်းအတွင်းရှိဆရာဆရာမများရှိမှစပွဲပေါ်တွင်လက်ဖက်ရည်ပွဲများစားစရာများစီကရက်ဘူးများဖြင့်ပြည့်နေသည်ကျောင်းသားသည်များလာအပ်ကြသောမိဘများကယူလာကြခြင်းဖြစ်၏ငိမ့်ချန်တို့ကမယူခဲ့ကြပါနဲ့ဟုပြောတော်လည်းမရမြမရိုးရာအစဉ်လာအရကြောင်းအပ်ခြင်းဖြစ်သည်ဟုပြောကြသည်စင်ရသောအဖွားတို့တူသည်သူ့မြင်းငယ်အားကြောင်းအပ်ပြီးလျှင်သူ့အတွင်းငယ်အင်ကြီးအတွင်းအိမ်မှတွေ့ကြိတ်ကိုဖြုတ်လိုက်သည်အိတ်ထဲမှဟောင်းထွက်နေသောငွေကလေးနှစ်ချက်ကိုထုတ်ယူ၍တုံ့ဤသောလက်နှစ်ဖက်ဖြင့်ငိမ့်ချန်းထံသို့ပေးလိုက်သည်ဆရာကြီးရဲ့အဖွားကစင်ရလို့စားစရာများများမဝယ်လာနိုင်တာကိုစိတ်မကောင်းဘူးဆရာကြီးတို့နေ့လယ်မှာမဟုတ်ဝယ်စားကြဖို့ဒီငွေကလေးနှစ်ချက်ကိုလက်ခံမှာဟုဆိုသည်အဖွားအိုကိုကြည့်၍ဆရာဆရာမများအားလုံးစိတ်မကောင်းဖြစ်ကြသည်ငိမ့်ချန်းကအဖွားအို၏လက်ကိုကျင်နာယူရစွာဆုပ်ကိုင်၍ငွေနှစ်ချက်ကိုအိတ်စီသို့ပြန်ပို့လိုက်သည်ကိစ္စမရှိပါဘူးအဖွားရဲ့အဖွားရဲ့စေတနာကိုကျွန်တော်တို့လေးစားပါတယ်ဒီငွေနှစ်ချက်ကိုအဖွားပြန်ယူသွားပါအဖွားရဲ့မြေကိုလိမ်မအောင်ပညာတွေအများကြီးတက်အောင်ကျွန်တော်တို့ဆရာဆရာမတွေကအစွမ်းကုန်ကြိုးစားပြီးသင်ပေးပါမယ်ဟုပြောလိုက်သည်အဖွားအိုသည်ရည်ဝေသောမျက်လုံးများဖြင့်ဆရာဆရာမများကိုကြည့်ပြီးနောက်နှုတ်မှတတွတ်တို့ဆူတောင်းမြတ်တာပို့ရင်းထွက်သွားရှာသည်ဆရာဆရာမများစကားမပြောနိုင်အားလုံးညင်၍ကြံ့ရစ်ကြ၏ကိုလူအေးကတပ်ပြင်းတစ်ချက်ကိုချလိုက်သည်ငိမ့်ချန်ငါလှုပ်အားပေးစရာမလိုတော့ဘူးဟုလည်းပြောလိုက်သည်ဟာဘာဖြစ်လို့လဲကွငိမ့်ချန်အထိတ်တလန့်ဖြစ်သွား၏အေးဟုတ်တယ်ငါဆုံးဖြတ်ချက်ချလိုက်ပြီလုတ်အားပေးစရာမလုတ်တော့ဘူးတကယ်ကြောင်းစရာဖြစ်အောင်ငါလျှောက်လာတင်တော့မယ်ဘယ်ပို့ဖို့သွားမယ်ကိုလူအေးကြီးမျက်လုံးများမှာအယောင်လက်နေကြသည်ငိမ့်ချန်းကဝမ်းသာအားရထိုင်နေရာမှထား၍ကိုလူအေးထံသို့လက်ကမ်းလိုက်သည်ကိုလူအေးကသူ့နေရာမှထား၍ငိမ့်ချန်း၏ကမ်းတော်လက်ကိုလှမ်းဆုပ်လိုက်သည်တငယ်ချင်းနှစ်ယောက်တို့၏မျက်လုံးများမှာဝမ်းသာကြည်နူးမှုဖြင့်တောက်ပနေကြ၏နောက်ထပ်ကြောင်းအပ်သူများရောက်လာကြ၍အလုတ်ဆက်လုတ်ကြရပြန်သည်စပွဲပေါ်တွင်မုတ်ပဲတရေစာတို့မှလည်းများသထက်များလာကြသည်ငိမ့်ချန်းတို့ကအဖိုးတန်သောမုတ်များနှင့်ဒူယာစီးကရက်များကိုဘေးသို့ဖယ်ထားကြသည်လက်ဖက်ရည်ကော်ဖီနှင့်အကြော်များကောက်ညင်းပေါင်းများမှဆရာဆရာမများနှင့်ကျောင်းဆောင်နေကြသောလက်သမားများပါဝိုင်းစား၍ပင်မကုံအောင်ဖြစ်နေကြသည်နေ့လယ်ကျောင်းစင်ချိန်ရောက်သောအခါငိမ့်ချန်းနှင့်ဆရာမများကကောင်းသောမုတ်များထဲမှအကောင်းဆုံးမုတ်အချို့နှင့်စီးကရက်ဘူး၁၀ဘူးကိုချင်းတစ်ခုထဲသို့ထည့်လိုက်ကြသည်ကြံမုံများနဲ့စီးကရက်ဘူးများကိုဆရာဆရာမများအားခွဲဝေပေးလိုက်သည်ကဲဒါကိုတော့ခမားတို့လည်းကုသိုလ်ရចောင်းသားတွေလည်းကုသိုလ်ရအောင်အိမ်ယူသွားပြီးမိဘတွေကြွေးလိုက်ကြပါကိုလူအေးအဖိုးကြီးအဖွားကြီးကိုကျွန်တော်တို့ចောင်းသားတွေကကတော့တယ်လို့ပြောပါကျွန်တော်ကတော့ဘာကြီးမုံနဲ့ဒေါ်တော့ကိုကတော့ရမယ်ဆရာမကြီးဒေါ်သိန်းကြီးကတော့မိဘတွေကလေးတွေ9ယောက်တောင်ရှိတဲ့အတွက်သူများထပ်ပို့ယူရော့ဟောဒီတကြလုံးတို့တွေပါယူသွားငိမ့်ချန်းကခွဲတန်းချ၍ဆရာဆရာမများရေကြသည်ကျွန်တ
ကျမအခွင့်ထူးပြီးမယူချင်ပါဘူးဆရာရဲ့သူများလိုပဲပေးပါဟုဒေါ်သိန်းကြီးကညင်းတော့ကြောင်းဆရာမများကဝိုင်းအော်ငေါ့၍အတင်းထိုးပေးကြသည်ချင်းထဲမှမုံများနှင့်စီးကရက်ပူများကိုကဆရာမများအားလုံးအတူတကွအိစသည်ရအုတ်ချောင်းဆရာတော်ထံသွား၍လှူဒန်းကြသည်ဆရာတော်မှာဓမ္မစရိယအောင်၍ပရိယတ္တိစာပေများကိုသင်ကြားပို့ချပေးနေသောပုဂ္ဂိုလ်ဖြစ်၏ဆရာတော်ကညီညာတို့ကတော့သောမုံများနှင့်စီးကရက်ပူများကိုကြည့်ကပြုံးလိုက်သည်တကားကြီးတို့ဒီမုံတွေနဲ့စီးကရက်ပူတွေကတကားကြီးတို့ကြောင်းအပ်တဲ့ကလေးတွေကကတော့တာမို့လားမှန်ပါတယ်ဖေဟာငိမ့်ညံ့ကဖြေသည်တကားကြီးတို့ဆရာမတွေမစားကြဘူးလားတပည့်တို့စားပါတယ်ဖေဟာအရှင်ဖေဟာကိုလှူဖို့တော့အစကတည်းကခွဲထားပါတယ်ဖေဟာတပည့်တော်တို့လည်းကုသိုလ်ရအောင်ကလေးတွေလည်းကုသိုလ်ရအောင်လို့ပါဖေဟာတကားကြီးတို့မိဘတွေစားရအောင်ယူသွားကြပါဆရာတော်ပြန်ပေးလိုက်မယ်ကြားလားတပည့်တော်တို့မိဘတွေကိုလည်းခွဲယူပြီးပါပြီဖေဟာဒါကတော့အစကတည်းကအရှင်ဖျားဖို့ရည်စူးထားတာပါအရှင်ဖျားကိုယ်တိုင်ဖုံးပေးမှတပည့်တော်တို့ဒါနမြောက်ပါမယ်ဆရာတော်ကငိမ့်ချမ်းကိုကြည်ကပြုံးသည်တကားကြီးတို့ကကြောင်းအပ်တဲ့အခါဘာမှယူမလာကြဖို့ပြောတယ်ဆိုတာဟုတ်လားဟုတ်ပါတယ်ဖျားတပည့်တော်တို့ကမိဘတွေအကုန်ကြများမှဆိုးလို့ပါအင်းဘုန်းကြီးကဘုန်းကြီးကြောင်းမှနေပေမဲ့အားလုံးကြားနေရပါတယ်တကားကြီးတို့စိတ်ရင်းစေတနာကိုဘုန်းကြီးနားလည်ပါတယ်ဒါပေမဲ့မြမရိုးရအစဉ်လာရကျောင်းအချင်းကိုမငင်းကောင်းဘူးတကားကြီးရဲ့ဓာရီယာအလွန်ကောင်းမြတ်တဲ့ဓလိ့ထုံးစံတွေဖြစ်တယ်ဒီလိုကြော်ချင်းအားဖြင့်ကျောင်းသားတွေကဆရာတွေကိုတွေ့တွေ့ချင်းမန်ချသွားတယ်လေးစားယိုသေးထိုက်သူပါလို့ဆိုတဲ့အသည့်လဲဝင်သွားတယ်မယိုမသိမလေးမစားပမာမခန့်လှုပ်ချင်တဲ့စိတ်လဲမရှိတော့ဘူးပေါ့တခါဆရာဘက်ကလည်းကျောင်းသားရဲ့ကြော်ချင်းကိုခံရတာနဲ့တပြိုင်နက်ကြော်ခံထိုက်တဲ့တိတ်ခါတမာရီရှိဖို့တပည့်ပေါ်မှာစေတနာမေတ္တာထားဖို့ဆိုတဲ့တာဝန်တွေရှိသွားတယ်နောက်ဦးနှစ်ဖက်ကောင်းကျိုးမင်္ဂလာဖြစ်တယ်တခုတော့ရှိတာပေါ့လေမိဘများကဆင်းရဲချမ်းသာကိုတက်အားရနဲ့ပဲလှုပ်ဖို့လိုတာပေါ့သူထက်ငါဂုံတုဂုံပြိုင်လှုပ်ရင်တော့မကောင်းဘူးပေါ့ဆရာကလည်းပို့ပေးတဲ့ကလေးကိုတော့တစ်မျိုးရှော့ပေးတဲ့ကလေးကိုတော့တစ်မျိုးဆိုရင်တော့ဆရာဂုံသိက္ခာနဲ့မညီဘူးပေါ့ဆရာဆိုတာကစိတ်သဘောထားအင်မတန်ကြီးမြတ်ဖို့လိုတယ်တပည့်အားလုံးကိုတူညီမြတ်တာထားပြီးဆုံးမတွင်တင်ပညာပေးဖို့လိုတယ်ဖရာတရာတန်ကရတနာသုံးပါးနဲ့တကိုင်းနဲ့မြင့်မတော်ဦးမကကျူအောင်ကျေးဇူးကြီးမားတဲ့မိဘနဲ့တကိုင်းနဲ့ထားတာပေါ့ဆရာကလည်းဆရာဝတ္တရားခြေပုံမှုလိုတယ်တပည့်ကလည်းတပည့်ဝတ္တရားခြေပုံမှုလိုတယ်ဆရာကိုယိုသေးလေးစားဖို့လိုတယ်ကြောင်းအပ်တဲ့အခါမှာတပည့်ကဆရာကိုကြော့တယ်ဆိုတာဒီရည်ရွယ်ချက်တွေပါတယ်ဒါကြောင့်ရှေးလူကြီးသူမများကမြမရွရကြောင်းအပ်နေကိုချမှတ်ထားခဲ့တာပေါ့ကောင်းမြတ်တဲ့အစဉ်အလာတွေမပြောက်ပြတ်အောင်ထိန်းသိမ်းကြရမယ်ကုံတုကုံပြိုင်လုံးမလာအောင်လဲတဲ့မှတ်ပေးကြပေါ့တင်မဖေဟာအေးတက္ကမကြီးတို့တက္ကကြီးတို့ဆရာမတွေရဲ့ကောင်းတဲ့ရင်ကတော့ဖုန်ကြီးအမြဲတမ်းကြားနေရပါတယ်ကျောင်းမှာဥပုပ်တွေတွေကချီးမွန်ပြောဆိုနေကြတော့ဖုန်ကြီးသိရတာပေါ့ဆရာမတွေကကောင်းတော့ကလေးတွေစီကံကောင်းတယ်လိမ့်ပါတယ်ပညာတော်တယ်ပေါ့တက္ကကြီးတို့ဆရာမတွေဒီနေ့လာတာအတော်ပဲဖုန်ကြီးကမနဲ့ပြန်တက္ကချစ်ကိုတော့လွတ်မလို့ဖုန်ကြီးစီမှာကလေး20လောက်တောင်ရှိတယ်ရက်ဝေးရောရက်နီးရောအဆုံးပါတာပေါ့သူတို့မိဘတွေကကျောင်းရိပ်ကျောင်းစာအပ်ထားကြတယ်ဖုန်းကြီးကပရိယတ္တိစာပေကိုပဲတင်ပေးတတ်တယ်လောကထက်တော့မတင်တတ်ဘူးတကားကြီးတို့ကျောင်းကလည်းနာမည်ကောင်းနေတော့ကလေးတွေကိုတပတ်ခါဥပုံတွေကစာပြီးတကားတို့ကျောင်းမှာအပ်မလို့တင့်ရအပ်ဖို့ဆရာတို့ကျင့်ဖို့ဝင်ငားပြဆိုတဲ့အတိုင်းပေါ့အဲ့ဒီတကားကြီးတို့ဆရာမတွေကသူတို့ကိုစစ်မေးပြီးသူတို့နဲ့တင့်တော်မဲ့အတန်းထားပြီပေါ့လိမ္မာအောင်စီကံကောင်းပညာတတ်အောင်တွင်တင်ဆုံးပါပြီဖို့ဘုန်းကြီးအပ်ပါတယ်စရုဒ္ဓအတန်းအထိအောင်ပြီးရင်တော့လောကရက်စာတင်ကျင်တဲ့လူလဲတင်ပေါ့ရှင်ဝိယဟန်ဝိပြီးပရိယတ္တိစာပေဆက်ပြီးအားထုတ်ခြင်းသူလဲထုတ်ပေါ့တင်မဖေဟာအဲ့ဒီတော့တပတ်ခါဥပုံနေကြရင်တခါကြီးတို့ဆရာမအားလုံးမနက်စာကိုဘုန်းကြီးကြောင့်မှပြင်ဆင်ထားမယ်ဒီကိုကျောင်းဆင်းတဲ့အချိန်မှပဲလာစားကြပေါ့အရှင်ဖေဟာတို့ပရိယတ္တိစာပေထိမ့်သိမ့်ဆောက်ရှောက်ပြီးတင်ကြားပို့ချနေတဲ့ဆရာတော်ကြီးတွေကိုတပည့်တော်တို့ကလူရမှာပါဖေဟာတပည့်တို့တို့အတွက်အပိုအလုရှုံနေမှာမို့တောင်းမှန်ပါတယ်ဖေဟာတကားကြီးတို့လူလာလဲလူပေါ့ဖုန်းကြီးကလည်းမြမရွရကြောင်းအပ်တဲ့အစင်လာကိုထိမ့်သိမ့်ရမှာပဲဆရာမများတယောက်ကိုသာတယောက်ကြည့်၍ပြုံးမိကြသည်မှန်ပါဖေဟာတပည့်တော်တို့ကိုခွင့်ပြုပါဦးငိမ့်ချန်းကလျှောက်ထား၍ဆရာမများဖုန်းကြီးအားကတော့ကြသည်ဖုန်းကြီးကတာထုသုံးချိန်ခေါ်ပြီးလျင်စုများပေးလိုက်၏အခန်း23အိမ်တိုင်းရာရောက်ကျောင်းသားဟောင်းများ၏အိမ်အလုံးဤပါသို့ငိမ့်ချန်းရောက်ဖူးသည်မ
မိဘများနဲ့လည်းခင်မင်ရင်းနေသည်ចောင်းသားတင်များအိမ်တို့ငြိမ်းချမ်းမရောက်ဘူးသည်မိဘများနဲ့လည်းမရင်းနေသည်အထူးသဖြင့်အလဲတန်းចောင်းသားတင်များမှာအနီးအနားရွာပေါင်းစုံမှလာကြခြင်းဖြစ်သည်စနေတနင်္ဂနွေចောင်းပည့်ရများတွင်တရွာပြီးနောက်တရွာငြိမ်းချမ်းခရီးထွက်သည်ចောင်းသားများ၏အိမ်ကိုတအိမ်ပြီးနောက်တအိမ်ဝင်လေသည်မိဘများနဲ့ရင်းရင်းနှီးနှီးတွေ့ဆုံဆွေးနွေးရသည်တခါတရံရွာတွင်ရှိသည့်ဖျားပွဲចောင်းပွဲများနှင့်ဆုံလျင်ចောင်းသူចောင်းသားများကဖိတ်ကြသည်ထိုအခါမျိုးတွင်ဆရာဆရာမများအားလုံးသွားကြသည်ចောင်းသူចောင်းသားများပျော်ကြသည်ဆရာဆရာမများပျော်ကြသည်မိဘများဝမ်းသာကြသည်ခြံထဲတွင်နေသည့်ចောင်းသားမိဘအိမ်တို့ငြိမ်းချမ်းရောက်သလိုຢာထဲတွင်တဲထိုးနေသည့်ចောင်းသားမိဘအိမ်တို့လည်းငြိမ်းချမ်းရောက်သည်ငွေတောင်မြို့တော်စသောအနီးနားမှရွာများကိုရောက်သလိုကြောက်ချောကျွန်းနဖားကဲ့သို့သောတောင်ကြီးရွာကလေးကိုလည်းမကြံစီရငြိမ်းချမ်းရောက်အောင်သွားသည်ကြောက်ချိုးရွာတွင်ရွာသူရွာသားများမှစင်ရဲကြသည်ထင်းခုတ်ဝါခုတ်လုပ်ငန်းဖြင့်အသက်မွေးကြသည်သားသမီးဤဆရာရောက်လာ၍ဝမ်းသာအားရဧည့်ခံခြင်းတော်လဲသူတို့တွင်ဘာမှမပြေစုံဟဲ့လက်ဖေးပကံကအပဲ့ကြီးနဲ့ကွာဆရာကိုအားနာစရာကောင်းလိုက်တာဟိုဘက်အိမ်ကသွားငါးစက်မှာကျောင်းသူတယောက်ဤဖခင်ကသူ့ဇနီးအားလမ်းပြောလိုက်သည်ငါပြီပြီဟုတ်ပဲငါပကံလဲပဲ့နေတယ်ဒေါ်ကြီးမဈေးဆိုင်ကိုသွားငါးဆက်မှာကွာမြင်မြန်လုပ်ပါငင်းချမ်းကကိစ္စမရှိတောင်ပြော၍မငားရန်အတင်းတားရသည်ပကံအပဲ့နေပင်အာရပါရတောက်ပြရသည်ဆရာကြီးပဲတော်စားပါဦးပဲတော်ကလည်းစီနေလိုက်တာကွာထပ်ဆမ်းပါဦးငင်းချမ်းကတားရပြန်သည်စီနေသောပဲလိုကိုပင်မြင်းရီရှက်ရီစားပြရပြန်သည်အင်ကြီးတုံးလုံးနဲ့လူကြီးတယောက်ငင်းချမ်းတို့လက်ဖေးဝိုင်းနီးတို့ရောက်လာသည်ဆရာကြီးဆရာကြီးတစ်ဖက်ကငိုပြီးကြုတ်ကိုရန်လုံနေတယ်ဆရာကြီးတစ်ဖက်ကန်အောင်လေ။အော်ဘာဖြစ်လို့လဲ။ဆရာကြီးကိုအိမ်လက်ဖေးတောက်ခေါ်ချင်တာအိမ်ကစုံနေလို့တဲ့။အဲ့ဒါအိမ်ပြန်မာလို့ပြောနေတာကြားပြီးမပြင်လို့တဲ့။အခုတော့ဆရာကိုဘလို့ခေါ်ရမှာလဲတဲ့။ငင်းချမ်းရင်ထဲတွင်နင့်သွားမိသည်။အော်မောင်ကန်အောင်ကလည်းဗျာကျွန်တော်လာမှာပေါ့။ငင်းချမ်းမောင်ကန်အောင်၏အိမ်သို့သွား၍ရင်နွေးချမ်းတောက်ရပြန်သည်။ထိုကဲ့သို့သောကလေးများကငင်းချမ်းတို့စေတနာထားယုံသာမကဂယုနာပါပွားရသည်။လိမ္မာရန်စာကျိုးစားရန်တိုက်တွန်းရသည်ကျွနဖားရွာသို့ရောက်သောအခါចောင်းသားမိဘတို့နာတာရှိအဖျားယောဂဖြစ်နေသည်ကိုတွေ့ရ၍စေးမှုနှင့်တိုင်ပင်မိနောင်စေးယုံသို့ပို့ပေးရသည်ចောင်းသားများကိုလိုင်းကားအချို့ကမခေါ်ခြင်း၍နနက်၄နာရီထွက်သောထင်းကားနှင့်လိုက်ရကြောင်းငြိမ်းချမ်းသိရသည်ចောင်းရောက်မှဈေးဆိုင်ကလေးများပေါ်တွင်တနာရီလောက်အိပ်ရသေးသည်ဟုចောင်းသားများကပြောပြကြသည်ငြိမ်းချမ်းတို့ဆရာဆရာမများလုံးဝမသိခဲ့ကြကျောင်းသားများကလည်းမပြောကြရွာရောက်မှမိဘများကစပြောကြ၍ကျောင်းသားများပြောကြခြင်းဖြစ်သည်ငင်းချမ်းသည်အမတ်ဆက်တေကလိုင်းအသင်ဥက္ကဋ္ဌနှင့်တွေ့၍ညှိနှိုင်းရသည်ကျောင်းသားတို့၏ဒုက္ခကိုတနာအောင်ပြော၍အကူအညီတောင်းရသည်အသင်ဥက္ကဋ္ဌနှင့်ငင်းချမ်းတို့စိတ်ကောင်းစေတနာရှိသောကားပိုင်ရှင်တဦးထံသွားတောင်းပန်ကြသည်ထိုကားပိုင်ရှင်ကကြောက်ချောနှင့်ကျွနဖားမှကျောင်းသားများကိုသူကားဖြစ်သာနေ့စဉ်ခေါ်ပါမည်အခကျင်းငွေလဲမယူပါဟုခရီးပြုလိုက်သည်ကြောက်ချောနှင့်ကျွမ်းနဖားမှာရွာချင်းနှီးကြသည်တို့ရတွင်ကြောက်ချောမှလူများစင်းရဲကြတော့လဲကျွမ်းနဖားမှလူများမစင်းရဲကြသည်ကိုငိမ့်ချမ်းအံ့ဩဖွယ်ရာတွေ့ရသည်ငိမ့်ချမ်းကိုထမင်းကြွေးသောចောင်းသားမိဘဥဖိုးမောင်ဒေါ်အီးမြတို့တွင်ထင်းတင်သောမော်တော်ကားတစ်စီးရှိသည်ဒုထဝရီမြေအတွင်းမှပြေးဆွဲနေသောမော်တော်တစ်စီးရှိသည်ကျွမ်းနဖားရွာအနီးတွင်တပ်မရခြံကြီးတစ်ခြံလဲရှိသည်အခန်း24စံပြလင်မယားဥဖိုးမောင်ဒေါ်အီးများတို့သည်ကျွနဖားရွာ၏စံပြလင်မယားဖြစ်သည်သူတို့လင်မယားမှာကျွနဖားရွာသို့ရောက်လာစားကလက်လုတ်လက်စားစင်ရဲသားများဖြစ်ကြသည်လင်ရောမယားပါလုံနိုင်ကြိုင်နိုင်အားကောင်းမောင်းတန်များဖြစ်ကြသည်လင်မယားနှစ်ယောက်လုံးတောထွက်၍မောင်တထမ်းမယ်တရွက်ထင်းခုတ်ကြသည်အိမ်ပြန်ရောက်လျင်ထင်းဖြတ်ကြသည်ထင်းစီးကြသည်ပွဲစားထံသွားရောက်ကြသည်ချိုးချံရွှေတာစား၍ရသမြငွေကိုစုဆောင်းထားကြသည်မြင့်စည်းကောင်းလျင်မြင့်ချိုးပါထွက်ကြ၏အိန္ဒိယဖြစ်မကြမီပင်လှဲတစီနွားတရှင်ထူထောင်နိုင်ခဲ့ကြသည်လင်မယားနှစ်ယောက်နက်နက်စောစောထပြီးလျင်လှဲဖြစ်ထင်းခုတ်ထွက်ကြသည်နေမုန်းတဲ့လျင်အိမ်ပြန်ရောက်ကြသည်ထမင်းစားခဏတစ်ဖြုတ်နားပြီးနောက်တက်ညီလက်ညီထင်းဖြတ်ကြသည်ထင်းစီးကြသည်ပွဲစားထံသွားအပ်လျင်ငွေ90ရာ၏နှစ်နှစ်ခန့်ကြာသောအခါဥဖိုးမောင်ဒေါ်အီးများတို့ထင်းတင်သောကားတစီးဝယ်နိုင်ကြသည်ယခင်ကကဲ့သို့ထင်းခုတ်ရန်မလိုတော့ပေသူများခုတ်သည့်ထင်းများကိုဝယ်ပြီးလျင်မန္တလေးသို့ဖောက်တည်သွင်းကြသည်လင်းနှင့်မယားစီးပွားဖက်ပြီးသည်
အတုံးဆွဲချစ်လေကြသည်ကားတစီးမှတဆင့်ဒုထဝရီမြေအတွင်း၌ပြေးဆွဲနေရန်မော်တော်တစီးပါထူထောင်နိုင်ကြပြန်သည်ကျွန်းတဖားရွာနီးတွင်တပ်မယားခြံကြီးတစ်ချံစိုက်ပျိုးကြသည်ထင်းကားအလုတ်မော်တော်အလုတ်သာမကခြံအလုတ်ကိုပါကြိုးစားလုပ်ကင်ကြသည်ယခုအခါတွင်ဥပိုးမောင်နှင့်ဒေါ်အေးများတို့သည်ကျွန်းတဖားရွာတွင်အချမ်းသာဆုံးဖြစ်နေကြပြီတိုက်အိမ်တစ်ခုကိုပင်စောက်ထားနိုင်ကြပြီဥဖိုးမောင်ဒေါ်အေးများတို့သည်ကျွန်းတဖားရွာသူရွာသားများတို့အတွက်စံပြစရာဖြစ်ုံသာမကအားကျစရာလည်းဖြစ်နေကြသည်ဥဖိုးမောင်ဒေါ်အေးများတို့၏အတုကိုယူ၍စူးစားကြသူများလည်းရှိကြသည်တို့ရာတွင်များသောအဖြစ်ကလွဲလဲရှာ၏ရသောငွေကိုလွဲလွဲသုံးပြသူတို့ကသာများနေသည်ကျွန်းတဖားရွာငယ်လေးတွင်လက်ဖိဆိုင်6ဆိုင်ရှိ၍မုတ်တီဆိုင်2ဆိုင်ရှိသည်ဖဲဝိုင်းများစွာရှိနေသည်မုတ်ဆိုင်များတွင်လူစီသလိုဖဲဝိုင်းများတွင်လူစီသည်ငွေကုံသွားလျင်ပူစရာမရှိထင်းခုတ်ထွက်ကြသည်မြှချိုးထွက်ကြမည်ရှိရေးနောင်ရေးကိုမတွေ့သူတို့အတွက်ရင်လေးစရာကောင်းလာ၏သုံးမကုံသောရတနာများကိုရထားပါလျက်ချမ်းသာအောင်မလုံနိုင်သူများဖြစ်ကြသည်အိုခြင်းနာခြင်းနှင့်ရင်ဆိုင်ရပါမှနောင်တရကြပေတော်မည်ကျွန်းတဖားရွာရှိမူလာရန်ပြဆရာများဖြစ်ကြသောဦးတောင်းအိတ်နှင့်ဦးဆိုင်မင်းတို့ကငိမ့်ချန်းအားတရွာလုံးကိုလှည့်လည်ပြသကြသည်ရွာအနီးမှာတောများတောင်များမြေကွက်အလွန်များကိုလည်းပြကြသည်သူတို့ပင်လည်းမြေကွက်များထွန်၍နှမ်းကြေးကြခြံဆိုင်ကြလုတ်ကင်ထားကြ၏ရွာမှလူငယ်များကိုထိုသို့လုတ်ကင်ကြရင်လည်းစီယုံကြသည်တို့ရာတွင်မအောင်မြင်သေးကြောင်းပြောပြ၏မြေလို့မြေရိုင်းနှင့်တောတောင်တို့၏တဘာဝကိုငြိမ်းချမ်းသဘောကျမိသည်ဦးတောင်အင်းနှင့်ဦးဆန်းမင်းတို့၏စံပြလှုပ်ဆောင်နေမှုကိုလည်းလေးစားမိသည်ဦးတောင်အင်းနှင့်ဦးဆန်းမင်းတို့ကငြိမ်းချမ်းကိုခုနှန်းရင်သာအထိလိုက်ပို့လိုကြသည်ဒုထဝရီမြေကမ်းတစ်လျှောက်မှရှုကင်းအလှများနှင့်မြေလွတ်မြေအိုင်းများကိုလည်းပြတာလိုကြသည်ထို့ကြောင့်ဥဖိုးမောင်နှင့်တိုင်မင်းအားဥဖိုးမောင်ကသူ့မော်တော်ဖြင့်လိုက်ပို့ရန်တာဝန်ယူလိုက်သည်ဒေသနရဘိုးဟုတုတာနှင့်တောအလှတောင်လှမြေအလှတို့ကိုလေးလာခွင့်ရမည်ဖြစ်သောကြောင့်ငြိမ်းချမ်းဝမ်းသာသည်နောက်တစ်ချိန်ကျောင်းပိတ်ရက်တစ်ခုသွားရန်အစီအစဉ်လုပ်ကြသည်